တိဝဲရံဝဲကျဲပေါ်ကြာရောက်နေတဲ့ဖီးယားများကိုရောပါတတ်တာဆီရတော့ဈေးခွက်တွင်နိုင်ငံရောင်းဝယ်လဲလှယ်မှုအခြေအနေကိုချက်ချင်းပိတ်မပင်ရနဲ့စက်ဖွင့်ထားရန်တိဝဲဘူဘန်ကနိုင်ငံတွင်းအကြီးဆုံးဖန်များကိုတိုက်တွန်းခဲ့ကြောင်းရိုက်တာသတင်းတွင်ဖော်ပြထားပါတယ်ဘန်ရီနေနဲ့အမေရိကန်ဒေါ်လာများကိုဝယ်သူများထံရောင်းချပြီးနောက်နိုင်ငံရောင်းဝယ်လဲလှယ်မှုအခြေအနေမှာတိကျတဲ့သတ်မှတ်ချက်အဆင့်တစ်ခုထိမရောက်မီအချိန်တွင်ဘန်ချင်းချင်းနိုင်ငံရောင်းဝယ်လဲလှယ်မှုဈေးကွက်ကိုပိတ်မပင်အောင်တောင်းဆိုခံခဲ့ရခြင်းဖြစ်တယ်လို့သတင်းရင်းမြစ်တွေကပြောပါတယ်ဘန်အများစုကတိကျပြတ်တမ်းထားတဲ့ကန့်လက်ချက်များအတွင်းဒေါ်လာယွမ်ဈေးကွက်မှာရှင်းတုံးနဲ့ရှင်းရှင်းနိုင်ငံရောင်းဝယ်လဲလှယ်မှုအခြေအနေကိုဆက်လက်လဲပတ်ခွင့်ရရှိထားပါတယ်တရုတ်ဘိုဘန်ရဲ့စီစဉ်ကထိရောက်မှုရှိပြီးကုမ္ပဏီတွေရဲ့ဒေါ်လာအများပြားဝယ်ယူမှုအချို့တစ်ဝက်ကဘန်တွေကိုအကျိုးရှိစေမှာဖြစ်ပြီးအဲ့ဒီဒေါ်လာတွေကိုဒစိတပိုင်းနေနဲ့ယာယီထိန်းချုပ်ထားနိုင်ပါတယ်။အဲ့ဒီနောက်တန်ဖိုးကျစင်းနေတဲ့ရောင်းငွေကြေးပေါ်တက်ရောက်နေတဲ့ဖိအားများကိုအနှဲငယ်လျှော့ချနိုင်မှာဖြစ်ပါတယ်။ရှိခိုးတဲ့ဘာအစောပိုင်းကတရုတ်ရဲ့ဘိုဘန်ဖြစ်တဲ့တရုတ်ပြည်သူဘန်ကစီးပွားရေးဘန်အချို့နဲ့စီးပွားပြုလုပ်ခဲ့ပြီးနောက်အထက်ပါညွှန်ကြားချက်ထွက်ပေါ်လာခဲ့ခြင်းဖြစ်ပါတယ်ဒါပြန်ဒေါ်လာ190ဒါမှမဟုတ်အဲ့ဒီပမာဏနဲ့ပိုတဲ့ဒေါ်လာတွေကိုဝယ်ယူလို့တဲ့ကုမ္ပဏီတွေအနေနဲ့ဘိုးဘန်ရဲ့ထောက်ခံချက်ရယူရင်လောမှာဖြစ်ကြောင်းဘန်များကိုပြောကြားခဲ့တာနဲ့ပတ်သက်ပြီးရိုက်တာသတင်းတွေဖော်ပြထားပါတယ်။ယခုနှစ်အတွင်းတရုတ်ရဲ့ရွမ်ငွေကြေးတန်ဖိုးကဒေါ်လာနဲ့နှိုင်းယှဉ်မဲ့ဆိုပါက900ခန့်လုံးကျော်ကျဆင်းခဲ့ပြီးစက်တင်ဘာလ14ရက်နေ့ကဒေါ်လာကို 9.25 ယွမ်ရှိခဲ့တာကြောင့်2023ခုနှစ်အတွင်းအာရှအစိုးရဆုံးငွေကြေးများထဲမှာတစ်ခုအပါအဝင်ဖြစ်ခဲ့ပါတယ်။အဲ့ဒီအကြောင်းအရာနဲ့ပတ်သက်ပြီးရိုက်တာသတင်းဌာနရဲ့မှတ်ချက်ပေးရန်တောင်းဆိုမှုကိုတရုတ်ဘိုဘန်ကချက်ချင်းတုံ့ပြန်ခဲ့ခြင်းတော့မရှိပါဘူး။